Pomachan channel ni go jisiu api jalan ni go mian alung be mingla ba. Dini lo dini mana sa konya ni ya mana kima ya tara dini ni go tin sa pi ma ba. Pada malam dini ku ni ni cia me solusi no cesi dini ya tawo si dini ka lame nu ya di piang shui ma ne berde ta ka piro aleng halang go pi ma ta mu re shi la re lo dini mi ka po pia ta ba re. Pi ke re nu ya di piang shui ka le di mo va na lo ta si ga ma mi go ko yu pi ke re na pa ma solusi no ga ma pi tu wa ja ma mi ma chi tuan pia ke bi me le shi england mi ma lo yong kan ni ya la le pi ba re. Dabin ada dongsa leni ko jolon lagi bipede Olivia Giroud kali kelatinga cuak kuabu nisa ni kerajaan. Tapi si guru mau ini apa jenis muda nuah di piang shui mana berde target pi alih halan guru pi matamu resi lagi rapide sebido telinga popya tua kerale pi bare. Nasi malung exam apa pi temi Ibrahim ne Olivia Giroud ko abe tuin guru ko dika tuin ubi ni kerajaan pi dulu. Pinasan buat cuak kuin exam apa pi temi uwan agar orang matua kerajaan ni ada cawan. Akun ini juga ada macam nainge dari cang nasi masuk lojino sesi ini tadi semalam timu wanaka tuinggu di piasau ni azele cipare. Lajang lama januari piasau masuk lojino dengan lagi uzabi koyumu pi pi matamu resi ni kere sebime. Akibat januari piasau mama yasi kebus lojino nuah di mana dengan lagi surat alih halan gun nebet taka pi pi matam koyumu resi lama pi delu popya taka lale cipare. Dengan orang selesai jam solusinya, Aston Villa ini ni pihak bidu jeans mikir leshi lagu yang ada yang kau donet asyik dah mah bidu check release. Polong gua jatuh mian tua kesap jatuh ni dek sama dia opsi dulu si cuit tua ke barai. Villa ini kebrim kita check release solusinya leshi mal Aston Villa lo demi aku. Amin dong ni aku yaushi asyik sang petan dek sama dia opsi dulu. Dengan yang ciri tuan ni cang ni Aston Villa tinggal pikir ya dia tension tuan ni yang tuan naik kerana opsi barai. Tangan itu urai senjang ini nak keladi mama, adilai posisimu senjang ini ka keladi jalan di mian suap poma di ka cakir apa itu? Lepas keladi jalan di kamu ni dek cete malay esok bila tanya tes exam apa itu? Kuli leh cah cizman ika mian suap pawai lo ni keraba. Pikiran orang sekolah ni orang tu bolong yang di kalle nausom premier le posisi tungsel sebuah di jack leh cah solusino keladi ko premier le macam si ni sejuk dia mian suap cuban keraba. Lajang lesi masih lojir lo eri cizman te dia di ma pumu kamu ni cizman iko piada petan ni lekang sama apa itu? Lagian ni piada itu Disney ka check release apa polong gua jatuh mian suap kerja piada ni exam dia apa jam biasa suatu agera apa itu? Kalau di ni ada ye ciri exam dia apa dia suatu suatu agera lep cebare. Dah biar check release apa polong loka ye pek kalau di mama suap kamu orang kerja petan ni exam dia apa me tuan lesi lolo semasa lojir lo asal mula di ni pesa kerja jarak gua biasa suatu suatu agera lep cebare. Asal mula di ni tes exam apa itu check Lish kura leshi ma junara dinga koi go dua abian tansai wenzamu reshi ni kere abibi. Sanwai biaw shi ma koi go juban lanai po reshi ni kere sui me exam api duwe tenji ga shi se gani tia tase ja shi la jang junara dua akatwi ni kere yara ba. Dekan ora sele jia me solution o Manchester junara dinga kule exam ma haom bidu bos ku garo meninja ga kaza gare lesa zidi dine po edema junara yate yi cha tua mune peda bido su sha ye luto poni go wipan tua ke bare. Kalau ni ye lusi masuk lusi not degi ko adi ka yeji dek zama amya zuha ayah lusi ma yaushi ni ke arah pihlo. Percaya ko ni amasuk lusi not nyanau kang zama bi vital ni dilone. Nyanau mang zama dia bi dan yeji sare zama ri ni rapu percaya lah kerawa. Adzan kawani popo wanet cha yeji dek zama amya zugro. Ayah sini ma bi teta kerana pada biro. Ni bi api tu uli na susha ko kun dek zama hongji bi dek bosku karo. Akaunung kaza zama ri ko ayah lusi ma cha ta ke jengah junet dek dua anayala dek ko songsong si ke arah pihlo uipan tua ke arah pihpare. Nibya bi tu uli kena suci agar orang debuane debuai sudlo lusi ni cina ni kezagu cina ni ko amiran sudlo pulo ni ke sudlo pibi. Pike ni buat ni mian suah kat hidro jalan di kongke sudlo dini buat ni malay show ni je mesi ke ragu ber nibya bi tu uli ka tu ye ni sini apjang le riha alu pi jang su tua ke ralep cebare. Tu dalam si masa lusi no lestar si dingo anaya si ke timi me. Akang nong kezam mari ko ayen lusi mata si ke si jenga nibya bi tu uli kena suci ayen anai tu me ko song show si ke ralep si telu kuen exam mahangji pi tu bos ku ka su tua ke ralep cebare. Junara dengar lestar siri dengar ingu matua ya si mian kezak kaya re suwi me ku si gani biran ne jeng jeng usang ku ya si kira ba. Eri nama si lojino jenu sudro maja ke mawe kuri piane pi ke ya biro. Pan negosi di cha tua kira le pi pare. Lekan orang selesai jam es lojino asine dengar nak kengza ma bidu kabriye karo. Lepas itu, kubin nanti buku sahkan tak ke ya dunia asal dua cecah mule si ke raja asalnya dia lama perayaan dia puasin, wabron dia puasin itu luai cuma pejam asalnya dia bagat dia wen tau pihon cina tua ke barai. Nak kengzam apa itu kabri ya kalau tumbuh laut di puasin itu luai cuma pihon meninjau ke cecah dia puasin bawa wen tumbuh di luai cuma tua malai pihon barai.
Lashi Arsenal ye naw tan ma silo shin no Rojo Ding ga u song ga za ni ka da phit thu naw kan ga ma phit the David Luiz ga le pa win shin pyai nan chin ma shi de da le phit par de da chang Lamine ni ma silo shin no Arsenal tin twe a ye ji de pwe sin ni go do Liga ga ma phit the Gabriel ga lwe chho twa ma le phit par de ပြီးခဲ့တဲ့နွေရာသီပြောင်းရွှေ့ကမှရောက်ရှိလာခဲ့တဲ့ဆိုပေမဲ့လက်ရှိအသက်23နှစ်ပဲနောက်ခံကစားသမားဖြစ်သူကာဘရီယယ်ကတော့ညီပြပြည်သူမီခဲအာဒီတာရဲ့နောက်တန်းမှာတကယ်ကိုအဓိကကျတဲ့ကစားသမားတူဖြစ်သလိုကလပ်သင်းရဲ့အရေးကြီးတဲ့ပွဲစဉ်တွေများစွာကိုကစားပေးထားသူလည်းဖြစ်ပါတယ်။ဒါပြင်ကလပ်သင်းရဲ့အရေးကြီးတဲ့ပွဲစဉ်တချို့မှာလည်း၎င်းရဲ့ twin goal တွေနဲ့တူကူညီပေးထားမှုတွေရှိနေကြတာကြောင့်ညီပြပြည်သူမီခဲအာဒီတာကဒီကစားသမားကိုလာမဲ့ပွဲစဉ်တွေမှာဆုံးရှုံးခြင်းမရှိစေချင်ဘူးဆိုပေမဲ့လက်ရှိမှာ၎င်းကစားသမားဖြစ်သူကိုယ်တိုင်က COVID-19 ကိုကူးစက်ထားခံရသူနဲ့ချိန်ဆရှိမှုတွေရှိထားကြတာကြောင့်၎င်းကစားသမားဖြစ်သူကတော့ဒါမင်းနီအာဆင်နယ်တင်းရဲ့ပွဲစဉ်တွေဖြစ်တဲ့ Brighton နဲ့ပွဲစဉ် Wolverhampton နဲ့ပွဲစဉ်တွေကိုတော့လွှဲချော်ရတော့မှာပါနောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ PSG အသင်းရဲ့တာဝန်ရှိသူတွေကတော့လာမယ့်ဇန်နဝါရီပြောင်းရွှေ့မှာ Christian Eriksen ကိုခေါ်ယူနိုင်ဖို့အတွက်၎င်းတို့ရဲ့ကွင်းလေကစားသမားဖြစ်သူ Leonardo Paredes နဲ့ကစားသမားချင်းအလဲထက်ပြုလုပ်သွားဖို့အတွက်စံတားရှိနေတယ်လို့ပြင်သစ်သတင်းစာတစ်သောက်ဖြစ်တဲ့ Leeds Sport ကဖော်ပြထားပါတယ်။လက်ရှိ PSG အသင်းရဲ့ကွင်းလေမှာပုံမှန်ပွဲထွက်ခွင့်တွေကိုရရှိနေတဲ့ Leonardo Paredes ကတော့နီးပြားပြည်သူ Thomas Tuchel ရဲ့လက်အောက်မှာအဓိကကစားသမားတူဖြစ်ခဲ့ပြီးမဲ့၎င်းနီးပြားပြည်သူထုတ်ပယ်ခံရပြီးခဲ့တဲ့နောက်ပိုင်းအဲဒီစင်ကိုခေါ်ယူဖို့ဂျိုးပန်လာတဲ့ PSG အသင်းအတွက်တော့ကစားသမားချင်းအလဲထက်ပြုလုပ်ဖို့ကြွယ်ဂျိုးပန်ရာမှာကစားမားပြီးသူ Leonardo Paredes ကိုအလိုက်ပေးဖို့ဂျိုးပန်နေခဲ့တာပါအဲဒီစင်ကိုတော့ Inter Milan အသင်းရဲ့တာဝန်ရှိသူတွေကအနည်းဆုံးပေါင်18တန်းနဲ့အထက်ခံရရှိမှသာရောင်းချမယ်ဆိုပြီးတော့သတင်းတွေထွက်ပေါ်လာခဲ့တာဖြစ်လို့ကစားမားပြီးသူကလည်းပွဲထွက်ခွင့်တွေမရရှိတာကြောင့်ကလပ်အသင်းပြောင်းရွှေ့ဖို့ဂျိုးပန်နေသူလည်းဖြစ်ပါတယ်အဲကြောင့်လက်ရှိမှာဆိုလို့ရှိရင်တော့စပါတင်ရဲ့ကွင်းလေကစားမဟောင်းပြီးသူ Eriksen ကိုခေါ်ယူနိုင်ဖို့အတွက် PSG အသင်းကတော့သူတို့ရဲ့အဓိကကစားမတူဖြစ်တဲ့ Leonardo Paredes ကိုအလိုက်ပေးဖို့ကြိုးပမ်းလာကြတာလည်းဖြစ်ပါတယ်။တခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ Shogi တင်ရဲ့တာဝန်ရှိသူတွေကလက်ရှိဥရောပကလပ်တင်းများစွာကစိတ်ဝင်စားနေတဲ့၎င်းတို့ရဲ့နောက်ခံကစားသမားဖြစ်သူ Ozan Kabak ကိုတော့ဇန်နဝါရီပြောင်းရွှေ့မှာရောင်းချဖို့အတွက်စတင်ပြင်ဆင်ဆွေးနွေးမှုတွေပြုလုပ်တော့မယ်ဆိုပြီးတော့ပြောဆိုလာခဲ့ပါတယ်။ချောကေတင်ဟာလက်ရှိမှာရလက်တီကလည်းများစွာကောင်းမွန်ခြင်းမရှိသလိုသူတို့ရဲ့အဓိကကစားသမားဖြစ်တဲ့အိုဇန်ခဘက်ကိုရောင်းချပြီးတော့ကလပ်သွင်းတဲ့နောက်ထပ်အရေးပါမယ့်ကစားသမား2ဦး3ဦးခန့်တိဝယ်ယူဖို့ပြန်လည်ကြိုးပမ်းလာခဲ့မှာဖြစ်ပါတယ်။လက်ရှိမှာ Eurosport UK ရဲ့ဖော်ပြချက်အရဆိုလို့ရှိရင်တော့နောက်ခံကစားသမားဖြစ်တဲ့အိုဇန်ခဘက်ကိုရောင်းချလို့ရရှိတဲ့ငွေနဲ့ကလပ်သွင်းရဲ့လိုအပ်တဲ့ကွင်းလင်းနဲ့နောက်တန်းနေရာတွေကိုထပ်မံအားဖြည့်ဖို့အတွက်ငွေကြေးလိုအပ်မှုရှိနေကြတာကိုခဘက်ကိုရောင်းချပြီးတော့ကြိုးပမ်းလာဖွယ်ရှိနေကြတာဖြစ်ကြောင်း Eurosport UK ကဖော်ပြထားတာပါ။လူငယ်နောက်ကန်ကစားသမားလေးဖြစ်သူအိုဇန်ခဘက်ကိုတော့ဇန်နဝါရီပြောင်းရွှေ့မှာလီဗာပူးနဲ့မန်ချက်စတာယူနိုက်တက်တင်တို့ကခေါ်ယူဖို့စိတ်ဝင်စားနေကြတာဖြစ်သလိုလီဗာပူးတင်ကတော့လာမယ့်ဇန်နဝါရီပြောင်းရွှေ့လောက်မှာဆိုလို့ရှိရင်တော့အဓိကကစားသမားတချို့ပြန်လည်ကောင်းမွန်လာဖွယ်ရှိနေကြတာကြောင့်အိုဇန်ခဘက်ကိုခေါ်ယူဖို့အတွက်တော့အပြင်းထန်မကြိုးစားတော့တာလည်းဖြစ်ပါတယ်။လက်ရှိမှာနောက်တန်းပြဿနာများစွာကြုံနေကြရတဲ့ United အသင်းကပဲဒီကစားသမားကိုခေါ်ယူဖို့စိတ်ဝင်စားမှုတွေရှိလာခဲ့တာဖြစ်ပြီးရှော့ဂီတင်းရဲ့တာဝန်ရှိသူတွေကတော့လက်ရှိကလပ်တင်ဟာဘန်နာငွေကြီးပြဿနာများစွာကြုံနေကြရတာကြောင့်အဓိကကစားသမားပြီးသူ Ozan Kabak ကိုရောင်းချဖို့ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်။တခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ Barcelona အသင်းရဲ့တာဝန်ရှိသူတွေကတော့လက်ရှိကွင်းလင်ကစားသမားပြီးသူ Coutinho ကိုရောင်းချဖို့ကြိုးပမ်းလာမှုတွေရှိနေတယ်လို့ El Confidencial ကဖော်ပြသွားပါတယ်။လက်ရှိမှာလီဗာပူးတင်းကနေဘာစီလိုနာကိုပြောင်းရွှေ့ပြီးခဲ့တဲ့နောက်ပိုင်းမှာပုံမှန်ခြေသွမ်းပြသဖို့ယုံကန်ခဲ့ရတာဖြစ်သလိုလက်ရှိရိုနယ်ကူမန်ရဲ့လက်အောက်မှာဆိုလို့ရှိရင်လည်းပွဲထွက်ခွင့်တွေများစွာအတွက်ယုံကန်နေရတဲ့ကစားသမားတူလည်းဖြစ်ပါတယ်။ဘွန်ဒက်လီဂါဘောလုံးပြိုင်ပွဲမှာတွားရောက်ရှင်ပိုင်ကစားပြီးတော့ချန်ပီယံလိပါဆုကူပေးထားနိုင်ခဲ့တဲ့ကော်တီညိုဟာဆိုလို့ရှိရင်တော့တကယ်ကိုအည်သွေးရှိတဲ့ကွင်းလင်ကစားသမားတစ်ယောက်ဖြစ်ပြီးမဲ့လက်ရှိလီဗာပူးတင်းကနေပြောင်းရွှေ့လာပြီးခဲ့တဲ့နောက်ပိုင်းတော့ပုံမှန်ခြေသွမ်းရချီးဖို့ယုံကန်နေခဲ့ရတာလည်းဖြစ်ပါတယ်။အဲကြောင့်၎င်းကစားသမားရဲ့ကစားပုံနဲ့ခြေသွမ်းကိုနှစ်သက်ခြင်းမရှိတဲ့နီးပြပြီးသူရိုနယ်ကူမန်နဲ့ဘာစီလိုနာတင်းရဲ့တာဝန်ရှိသူတွေကတော့လာမယ့်အပြောင်းရွှေ့နေ့ရက်ဒီမှာကစားသမားဖြစ်သူကိုရောင်းချဖို့ကြိုးပမ်းလာခဲ့ကြမှာလည်းဖြစ်ပါတယ်။အခုလက်ရှိတိတော့ကွင်းလင်ကစားသမားဖြစ်သူကော်တီညိုကိုခေါ်ယူနိုင်မှုတွေအများစွာကြိုးပမ်းမှုတွေဘယ်ကလပ်တင်းကမှပြုလုပ်ထားခဲ့တည်ခြင်းမရှိဘူးဆိုပြီးမဲ့ဘိုင်ယန်မြူးနစ်တင်းက၎င်းကစားသမားဖြစ်သူကိုပြန်လည်ခေါ်ယူနိုင်ဖို့အတွက်ကြိုးပမ်းလာဖွယ်ရှိနေကြတာဖြစ်ကြောင်းလည်းကွန်ပျူတာရှင်သတင်းစာကဖော်ပြသွားပါတယ်။ဘာစီလိုနာတင်းရဲ့တာဝန်ရှိသူတွေဟာ၎င်းတို့လိုချင်တဲ့အဓိကကစားသမားတွေကိုပြန်လည်ခေါ်ယူနိုင်မှုတွေလက်ရှိကလပ်တင်းရဲ့ခြေသွမ်းပြသဖို့ယုံကန်နေရတဲ့ကော်တီညိုကိုရောင်းချပြီးတော့ငွေကြေးပြန်လည်ပုံဖော်ဖို့စဉ်းစားလာခဲ့ကြတာလည်းဖြစ်ပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ Atletico Madrid အသင်းရဲ့တာဝန်ရှိသူတွေကတော့လက်ရှိအာဆင်နယ်ညာနောက်ခံကစားသမားဖြစ်သူ Insigne Martinelli နဲ့တူညီနိုင်ဆွေးနွေးမှုတွေနဲ့စတင်ဆွေးနွေးမှုတွေပြုလုပ်နေပြီလို့ Daily Mail ကဖော်ပြထားပါတယ်။လက်ရှိ Atletico Madrid အသင်းရဲ့ညာနောက်ကန်ကစားသမားဖြစ်သူ Trippier ဟာဆလိုချင်းတော့ဘောလုံးအဖွဲ့ချုပ်ကနေပြီးတော့ဘန်းခံထားခဲ့ရတာကြောင့်၎င်းကစားသမားရဲ့နေရာကိုအစားထိုးနိုင်မှုတွေ Atletico Madrid အသင်းက Insigne Martinelli ကိုအငှားနဲ့ခေါ်ယူဖို့အတွက်ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်။လက်ရှိ Arsenal အသင်းမှာဆလိုချင်းလည်းပုံမှန်ပွဲထွက်ခွင့်ရုံးကန်နေရတဲ့ Martinelli ကိုတော့ Arsenal အသင်းဘက်ကဘာတုံးပြောင်းမှုမှမရှိသေးဘူးဆိုပြီးမဲ့ကစားသမားဖြစ်သူကတော့ပွဲထွက်ခွင့်ရတဲ့အသင်းကိုပြောင်းရွှေ့ချင်နေကြတာလည်းဖြစ်ပါတယ်။
Okay, Darigaro, Dinaman Nasa, Koniani, Manekima Yatari, Agza, Trinity Gordian, Sepi, Garaba, Tissue, Api, Garet, Nigumia, Alungu, Jesu, Timare.